Tangguh ni apa? Asyik lama, nampak macam tiga ya. Atas tiga bunyi, no? Asyik lama, atas tiga bunyi. Bila macam tu, kemana tu tiga bunyi? Dari mana bunyi ni? Kan tak jauh, no? Atas tiga bunyi tu ni, kemana tu tiga bunyi? Asyik lama, kemana tiga? Atas tiga bunyi tu sudah jauh tu, no? Bukan tiga. ชีวะเพื่อนท่านยิ่งมาเสียนะอาการเงี้ยมาสั่นติดการยิ่งมาสั่นติดแต่พระเยซูกล่าวที่เราหนักยิ่งเป็นจริงชีวิตดีทั้งที่เราดีมากกว่าชีวิตดีเต็มดวงตาชีวิตดีไม่ต้องดีเขาตุนตัวหนักไม่ดีเต็มที่การชดลงวิญญาณ ที่ยันเชิดตัวเราหน้าตาเราเป็นคนที่มีความเชื่อมั่นเพราะฉะนั้นเราต้องที่ยันเชิดตัวเราไม่เสียใจไม่รู้สึกว่าเราโอเคอะจะไม่กลัวความมาดีอะไรแบบนี้มาหมดเนาะเพราะฉะนั้นที่ยันเชิดตัวเราเป็นอันนี้เป็นการพูดแบบนั้นเจ้าอย่างเนาะท่านอย่างเราต้องยังไงกันแน่ที่รู้ไหมยึดติดชีวิต ทำให้เราดีมากกว่าสิ่งที่เราติดอยู่ที่เราคุ้มมาสิ่งที่ไม่ดองอยู่ที่นี้คือตัวเราปวดหัวอยู่ที่นี้เป็นโรคที่การสูบบุหรี่เราโง่การจ้าเราแต่ก็ต้องเห็นบุหรี่เราไม่ควรเลยบุหรี่เราขยี้ตาสูบเราอะไรบุหรี่เราไม่ควรเลยแต่เกิดปัญหาคือเราบุหรี่เราไม่ควรเลยทำมา ลุยเอ็ดเข้ามาเพื่อเปลี่ยนแต่ฉันก็วิ่งออกมาวิ่งออกตัวเลยวิ่งออกมาวิ่งออกมาเลยเข้ามาลุยเอ็ดเป็นไงยิ่งใกล้ชิดขึ้นมาแล้วก็ยังนู่นนั่นไงพอจะรู้สึกว่าที่กันนี่ก็น้องแม่จังหวะบุน่าเล็บปวดอ่ะชิลล่ามาตัวเล็บจังหวะบุจงลงตั้งมั่นน่าเล็บปวดที่บ้าน เป็นเงินเดือนเดียวที่สุดที่เราจะพิมพ์โปรแกรมนี้ไปดอกเมื่อเราจะเอาเต็มไปดอกลุยเอ็ดเข้ามาตัวเราลุยเราต้องทำไงเด็กทำมาลุยเอ็ดด้วยนะเฮียอาจจะเป็นลุยเราแต่เป็นเพื่อต่อเย่ลุยเราอ่ะวิ่งออกมาเขาเป็นต่อเย่ลุยเราเราวิ่งออกมาเด็กทำมาลุยไงมีเต็มชิ้นชิ้นจะรู้ยังไงแต่ทำมา ลูกนั่นมีเด็กเดียวมีเด็กชิ้นดินเด็กชิ้นส่วนใหญ่เป็นชิ้นมาจากไหนพยายามวิ่งลุยแต่ไม่มาวิ่งแล้วเด็กขาดมามีเด็กชิ้นเด็กไม่สวยเด็กเดียวมาพยายามวิ่งไม่เจ้าตีมันยากกันแล้วกันเลยตีมันจะต้องมีเด็กชิ้นไม่สิ้น ยังไม่รู้ว่าเด็กทำมาไม่ได้ชีวิตแล้วเพราะไอ้ที่วิ่งอยู่เป็นตัวตีมาเลยแต่ที่ขึ้นตัวตีมาแต่ที่ขึ้นตัวตัวยังวิ่งอยู่จะรู้ยังไงมาไม่ควรที่ไหนจะทำมาไอ้ที่วิ่งอยู่ทำอยู่ยังไงจะชิดตัวตาผมเนี่ยเพราะไอ้ที่ยังจะชิดตัวตาผมตาเล็กของเรามีหนังเอ็นจีขยาย สุดเลยอัตตาแบบเจ็บปะนี่พี่อาจจะอยู่ไปใส่สวาลีสุดเลยอัตตาแบบเจ็บปะจำเอาไว้จำเอาไว้พระพิสังมีนาบุญใครพาดิตุได้ก็มาเรื่องพระที่เนี่ยนามาบอกยังไงพระพิสังมีนาบุญใครยึดตั้งหา พยายามที่จะวิ่งหนีเราแต่ตัวเองน่ะหายอยู่ที่เจ็บปะพยายามวิ่งหาตัวเองก็ยังสิ่งที่เราได้ทำมามีวิ่งแต่ตัดตัวเองมาเนี่ยจะเชื่อชื่อหนีที่เจ็บปะแต่เวลาที่เราลงไปนี่ไม่ใช่ตัดตาเท่านั้นเนี่ยจะเชื่อสุขที่เราพอที่เราทำสัญญาได้
巴比伦干啥呀？现在罗马嘛，罗马的摩卡里面，罗马里面啊，蒙迪亚里面，这巴比伦罗马啊，那么多场的啊，对话雕塑的啊，对木的呢，心里面呀，不晓得。这么多巴比伦的那我看得清吗？看你那些的，为你罗马的那么多美丽的啊，别怕的。ကျွန်တော်တို့ဘာဖြစ်စမ်းနေတာကိုခံတဲ့အချိန်ကလေးကဘုရားဝင်ကျွန်တော်တို့ရဲ့အထဲမှာရှိနေတယ်။ဒါပေမဲ့ဒီလိုဝိညာဉ်တော်ကျွန်တော်တို့ရဲ့အထဲမှာရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့သတိမှတ်ခဲ့ပါ့။ဒီဝိညာဉ်တော်ဘုရားကိုကျွန်တော်တို့တွေ့တစ်ပေထားတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အထဲမှာမရှိနေတယ်။ညီတက်ချင်းရှိတာမရှိဘူး။အမုန်းတရားတွေမနတရားတွေချီတောင်းချီးပေးအနုတ္တဘောဆောင်တဲ့အတွေ့အကြုံတွေဆိုတာပြည့်စုံနေတယ်ရှိနေတယ်အဲ့တော့ကျွန်တော်ပြောပါမယ်ဘက်ပစ္စံခံထားတော့တယ်အမိခံခရိယဖြစ်ပါလေအမိခံခရိယဖြစ်ပါလေအဲ့ဒီအမိခံခရိယတက်တာကကျွန်တော်လွတ်ရောက်ဖို့ပဲဘာလို့ရမှာတနည်းအားဖြင့်ကျွန်တော်တို့တွေ့ရတဲ့အဲမှာရှိတဲ့လောဘဒေါသမောဟအမုန်းတရားမာနတရားချင်းချင်းချင်းအနတ်ဘောဆောင်တဲ့အတွေးပေါ်အပြောဆိုအပြုမူများပေါက်ပြောက်ပါဖို့ပဲမိမိရဲ့အတွေးမှာဘက်ပစ္စံမင်္ဂလာခံယူစေကဝင်ရောက်လာတော့တန်ရှင်းသောဝိညာဉ်များကိုပြန်လည်ပြီးတော့တတိယတော့တတိယဘုရားခံစားဖို့လည်းဖြစ်ပါတယ်ပြန်ခံစားပါအဲ့ဒီဘုရားအဲ့ဒီဝိညာဉ်များကိုကျွန်တော်တို့ခံစားတတ်တာမိမိရဲ့တက်တာပြန်လည်ပြီးတော့ပြောင်းလဲသွားတယ်။မိရဲ့အတ္တပြောင်းသွားတယ်။ကျွန်တော်တို့ကကျွန်တော်တို့ဘာဖြစ်စံမြေလောက်ခံတဲ့အခါမှာကျွန်တော်တို့ရဲ့ဝိညာဉ်အထဲမှာဘုရားရဲ့ဝိညာဉ်ကိုဝင်ရောက်နေတယ်ဗျာ။နော်။ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာဘုရားရဲ့ဝိညာဉ်ဝင်ရောက်နေတယ်ဗျာ။ဒါပေမဲ့ကျွန်တော်တို့ကစိတ်ပိုင်းဆိုင်ရာအတ္တပဲရှိနေတဲ့အခါမှာစိတ်မှာရှိနေတဲ့အတ္တဆိုတဲ့ပုဂ္ဂိုလ်ဟာဖျားဆိုတဲ့ပုဂ္ဂိုလ်ကိုအသက်ရှင်ဖို့အတွက်စိတ်ကမှဝိညာဉ်မြေယာယူတော့လှုပ်ရှားဖို့အတွက်အပင်မပေးစိတ်မှာရှိတဲ့အတ္တဆိုတဲ့ပုဂ္ဂိုလ်ဟာဖျားဖို့ဝိညာဉ်ထဲမှာချီလောင်နေပါလေ။အဲ့ဒီကမှာဘုရားဆိုတဲ့ပုဂ္ဂိုလ်ကတန်ရှင်သောဝိညာဉ်တော်ဘုရားဆိုတဲ့ပုဂ္ဂိုလ်ကလူရဲ့ဝိညာဉ်ထဲမှာချီလောင်ခြင်းခံရတဲ့အတွက်ကြောင့်လူရဲ့စိတ်ထဲကိုဝင်ပို့ွယ်ပြည့်ညံ့ဝင်ရောက်ပို့ွယ်အပြည့်မရောက်။ဘုရားရဲ့ဝိညာဉ်ဆိုတဲ့ပုဂ္ဂိုလ်လူရဲ့အတ္တဆိုတဲ့အခြားသောပုဂ္ဂိုလ်ရဲ့ချီလောင်ခြင်းကိုခံရတယ်အဲ့ဒီကျမဘုရားရဲ့ဝိညာဉ်ဟာလူရဲ့စိတ်မှာပြန့်နှံ့နေရာယူဖို့အပြည့်အဝတွေတက်လူရဲ့အသွေးပေါ်အပြောဆိုအပြုမူတွေမှာအနှုတ်တော်နဲ့ဖြစ်နေတဲ့ခါမှာခရိယာမဖြစ်တာပဲစံချင်းကြီးခရိယာမဖြစ်ပဲအမိခံခရိယာမြင့်တာတရားမရှိတော့လူသားမျိုးဖြစ်နေရမှာဆိုတဲ့အခါကျတော့ဘာသာဝင်ရောပြားရခင်ပါလူရဲ့စိတ်ထဲမှာရောတိုးချက်ကြောင့်ပြတ်နံ့နေရာကိုပို့ပါမယ်ဒါကိုကြည့်ကြည့်ဝင်ရောပြားဟာလူရဲ့ဝိညာဉ်ထဲကနေပြီးတော့ဖက်လာပြီးတဲ့အမှားအပေါ်ရန်ကြတဲ့အပြင်ပိုင်းဆိုင်ရာကိုရောက်တဲ့စိတ်မှာဝင်ရောနေရာကိုပို့ပါမယ်ဒါကိုအမှားဝိညာဉ်ရောရဲ့နေရာကြီးဆိုးဆန့်ခြင်းနေရာဟာကြီးမားကျယ်ပြတ်တာဝိညာဉ်တော်ဘုရားရဲ့နေရာဆိုးဆန့်ခြင်းနေရာပါကြီးမားကျယ်ပြတ်တာလေဘုရားရဲ့ဆံတော်အတွေးပေါ်ဘုရားရဲ့ခံစားချက်ဘုရားရဲ့အပြောဆိုဘုရားရဲ့အပြုတွေကိုတွေးပေါ်ပြောဆိုအပြုတွေပုံပုံဖြစ်လာအဲ့ဒီအခါဒီလူရဲ့အပြေပါဆံရခန္ဓာကိုယ်ခံပါညနာထားပါပစ္စတ်ထားညလုံးရဲ့ကြည့်ရှု
alusuma. Ayari itu guru. Nuansu ada baca. Ibu ma, ayari dia, Yesus nengah, itu guru dia, itu sengto. Nuansu cinta yang bawa, lupa guru dia. Jika ni cuma guru, ni dia tak tahu ni dia ada sengtina. Jika ni cuma guru, dia ada kena tepat aku, cuma sengtina yang sama. Dia ada kena kau ni ada, cuma guru pengkau ni, power yang ada yang guru pengkau ni. Di tiada dia tahu apa yang buat pun boleh kita buat juga buat pun. Macam mana? Kau yang ada dua jenis. Kita cium dua jenis. Kamu dah lihat dua jenis. Ya, sekian. Pun jangan dia tidak kena buat pun. Ready? Tiada dia mahu pun pada tiada. Kau yang sudah kena cium ni, sama. Kau ada dua jenis. Macam mana? Dua dua jenis. Tiada dia pun dua jenis. Emnya untuk apa? Baik pada dia, tiada dia sesuatu cepat cepat. Mereka tiada, mereka ada di sini apa buat? Aduh, si dia suri. Nah, kami dia yang aduh, tiada dia apa dia sesuatu cepat cepat. Mereka si to, sesuatu yang si dia ada sudah cukup aktif apa? Ada sudah cukup baru yang le. Kita minimal sih dek kata ngasuh dek kata ngasuh dek mana ngasuh dek benar kita ngasih macam ngaduh macam ngapalin kosong ngapa pepe ngajar kuma pepe suh dek ngasuh dek suai dek kata tak kita. Nampaknya kejap si dan ini tu, terbaik itu. Macam ni kan, bila terbaik itu macam ni kan, segar. Aji tidak segar, kaya segar. Anak berorang ber, aji tak biasa, tolong aku pun ada. Tak kaya, dah balik. Sama si tu, apa sudah tunggu macam tu, tak kaya macam. Ini sama atau pokok macam tu, mana mana ni? Ini pokok apa? Ini kaca mana ni? Tiada tiada sudah pokok apa? Wenyen yang ini pernah ber sama dia pokok dia. Luye sama pokok apa ni rumahnya? Tiada sudah pokok ni. Luye ada sama rumah ni pokok. Ati pun ni rumahnya. Tiada sudah pokok apa? Positif. Dua sama juga. Apa sahaja pokok negatif, positif negatif. Dua sama tu nilai. Tiada yang kita cuci, kita cuci mobilnya. Dua sama juga. Apa sahaja pokok kita cuci, hal yang dia bukan. So, tiada sendiri, tiada yang nasib sendiri. Tiada dua sama. Atu tu nilai macam. Mimi hari awak tak boleh duduk sini. Tiada kini tiada yang boleh duduk sini semua. Tiada kini sempoh ni dia yang paling. Mimi yang kata sudah sempoh tak tiba. Ini sempoh tiba di sudah sama. Ini pokok hati tiba di sudah sama. Tiada kini. Wini doa. Dunia sempoh mah punya mian bertak punya. Ini sama, lu ye, lu ye, kau tak pernah dia, lu ye, kau tidak. Pernah dia transaksi apa, lu ye, sekian sana transaksi kita. Pernah dia biasa apa, lu ye, biasa kita. Pernah itu perlu macam apa? Di mana waktu ada? Long ini sana ajar mereka mahu tujuh. Lord is under a great one. They also accuse me of Lord of death and death. Come on. We are here more of his half woman. Do we get up a cheek and a nursing to so that? A half woman, no, no, we are here. But who do you cheek and be that? Come on. You mean a great one. They also accuse me of Lord of the other. Get in cheek and get up. And any attack about it. We are here. We need to know. No, I don't cheek and have a attack. Ini dia kata api kaya rumah kita. Suruh hati lagi.
Jangan lupa, pelak. Siapa yang mengalami jantung siapa ni?
ော့ဟာပြောနေနော်တင်းတို့ဒီတော့လောကီနိုင်ငံအရက်တို့သွားပြီးဝိညာဉ်တက်တော့လို့အောင်ဧဝံဂေလိတရားတော်ကိုဟောပြောတာယောဂီမတ်တိစမကတော်တို့ဟာပြောနေကေတိတိမှုကြောင့်လေဒါပြတ်တော့ပြန်ဒီမှာပြောတာရှင်းပြထောက်ရပြီးတော့တောင်းနိုင်ငံမတက်ခင်မှာပြောပါကောင်းနေနေပြန်တက်တယ်အဘဘုရားခင်စီတော့ပြန်တော့ခင်မှာနောက်ဆုံးပြောခဲ့တဲ့စကားလို့ပြောပြရမယ်ဒီတော့ဟောဒီနိုင်ငံအကြံတူတော့ပြီးလက်ကမှာအင်မဂိပြာကိုပေါ်ပြောယုံကြည်ပြီးတော့ဘုရားပြစ်ဆံကနခုမိဟာကေတိရှင်ကိုရောက်တယ်ဆိုတော့အဲ့ဒီနေရာမှာတော့အခင်ခရစ်တော်ဟာလူရဲ့ပေါ်ပါကနေနောက်ဆုံးတစ်ချိန်မှာပြောတဲ့စကားအရေးကြီးဆုံးသောစကားကိုပြောတော့ကျွန်တော်တို့ဘယ်ကောင်ကနေမှပြောတဲ့စကားပါလဲအရေးကြီးဆုံးစကားပြောပြတော့တဲ့လူနဲ့ဘယ်ကောင်ကနေမှပြောတဲ့စကားလောကီနိုင်ငံအရာတွေကအီမွန်ဂိလိပြားတော်ကိုဟောပြောတာပါအပြီးတော့ကျောင်းဟန်းလောကီနိုင်ငံအရာတွေကိုပေါ်ခံပေါ်ပြီးတော့ပြောရပါလေအီမွန်ဂိလိပြားတော်ကိုဟောပြောရမယ်ဆိုတော့ကျွန်တော်တို့ကအသေးမှရှိတဲ့ဥညီတော်လောက်ရှားဖို့ကစိတ်နဲ့လုံးထဲမှာနေရာတက်နာဆုံးစံဖို့အဖို့ကိုပြီးပြီးတော့ကျွန်တော်ရဲ့ခန္ဓာကိုယ်ကိုလုံးဝလွှမ်းခြုံတာပြတ်တော့မှာအဲ့ဒီဒေသနာတော်ဟောကြားခြင်းအမှုပြဖို့ပဲဘုရားကစီခံဖြစ်တယ်ဒါကြောင့်ဘုရားပြန်ပါတော့တယ်ကျွန်တော်တို့ဒီတမန်တော်ဟုတ်ပြီအောင်တမန်တော်ဟုတ်ပြီအောင်ကြည့်တက်အကန့်တက်အငယ်ငါဒီလိုဒီကြာမြင့်ပြီတန်ရှင်တော်ဘုရားတော်ကိုခံရကြနိုင်ပြီဒီလိုမှမကြာခင်ပါတဲ့တန်ရှင်တော်ဘုရားတော်ကိုခံရကြနိုင်တယ်ဘုရားတော်ကိုခံရမယ်တော့ပြောခဲ့နော်ခံရရှိမှာကြတော့တင်းတို့ဘောလုံးတန်ရှင်တို့ကိုဆင်းတက်တော့တင်းတို့ဒီကဘိုးကိုခံရပြီဂျင်းတို့ဆိုရင်မြို့မှာဆောက်ပေါ်ပြုတာရှမာရိဒီမိကြီးဆုံးတာငါ့တက်ချတယ်ဘယ်လိုဖြစ်တော့လဲဘူးညောခံရတဲ့အခါမှာတဘိုးကိုရမယ်တဘိုးရတဲ့အခါမှာဂျင်းတို့ဆိုရင်မြို့မှာဆောက်ပေါ်ပြုတာရှမာရိဒီကြီးဆုံးတာကဘာအနှံ့ရမှာတဲ့နော်တပည့်ဖြစ်ပေါ်ရဲ့တပည့်ဖြစ်နေတယ်အားဖြောက်ပြီးပြောခဲ့တယ်ဆိုတော့ဒီကုဘာလို့ရတော့မလဲအပင်မှရှိတဲ့ဥညီတော်ကဘယ်လိုဖြစ်လာမလဲအပင်ကိုဖက်တာကိုကြီးကြီးတယ်ဒီကုကျွန်တော်တို့ကအများကျွန်တော်ပြောမယ်တော့ကျွန်တော်အမှန်တမ်းပြောတယ်ကျွန်တော်တို့မှာရှိတဲ့ဥညီတော်ကပင်မှာပဲဒါကျွန်တော်သိနေပြီကျွန်တော်ဒီစမရရာရောအောင်းလာနေတော့ကျွန်တော်ပေါင်းနေတဲ့အရာရောအပေးမှဆိုတော့ဘယ်လိုလဲအပြင်မှမရှိဘူးအပြင်ဘယ်ကမှတက်ဖို့မရှိဘူးဒါကျွန်တော်အမှန်တမ်းပြောအမှန်တမ်းပြောဒီကိစ္စမျိုးတစ်ခုတော့ကျွန်တော်ဟောတဲ့အခါမှာဘူးညီမလို့ဆက်တက်ပြီးပြောကျွန်တော်ပြောပြီအာဒီမတ်ဆာကျွန်တော်တို့အပေးမှမရှိဘူးဘူးညီမအပြင်မှလို့ရှာဖို့တော့ပြန်ပြဒါကြောင့်ကျွန်တော်တို့ချီးမွမ်းနေတဲ့ကဘာဖြစ်လဲ။လက်မှတ်ဖို့ကြောက်နေတာရှက်နေတာ။ဟောဟုတ်လား။မဟုတ်လား။ဟုတ်တယ်နော်။လက်ခံလား။လက်ခံတယ်။နော်။လက်မှတ်ဖို့ကြောက်နေတာ။ကျွန်တော်ဆင်ရှင်းလာပြီးတော့ဒီဆိုကြတယ်ဘာဖြစ်လဲ။ဒီဒီလေးစတဲ့။မဟုတ်ဘူးမရှိဘူး။ဘာဖြစ်လဲ။ဥညီတော့အပေးမှာပဲရှင်းအပြင်မှာမလို့ရှာဘူး။ဘူးမလို့ရှာဘူး။ဘာဖြစ်လဲ။ကျွန်တော်လည်းအပြင်မှာရှိတဲ့ဥညီတော်ကအနဲ့ဆိုင်ဖို့တော့လေဖြစ်တဲ့ဥညီတော်ပါပဲဆိုရင်စက်ပြေလို့ပြောတာအတ္တဗိမာနကိုချင်အောင်ပြင်ဆင်တယ်ကျွန်တော်ပေါ်ရတဲ့ဓမ္မလည်းကျွန်တော်တို့စိတ်နှလုံးထဲကခံစားချက်မရှိဘူးနောက်တစ်ခါတော့ချင်းကိုကြားတဲ့ကမ္မကလုံးခံစားချက်မရှိဘူးဘာဖြစ်လို့လဲဘုရားကိုကျွန်တော်တို့ရဲ့စိတ်ထဲမှာထားလို့ဥညီတော်ပါပဲထားလို့ဥညီတော်ပါပဲကျွန်တော်တို့လည်းဒီကနေ့ယခုအချိန်မှာနော်အခုအချိန်မှာနော်ကျွန်တော်နေရာမှာမင်းသားပြောင်းလာပြီးတော့နော်
ားပြောတယ်နော်သူကအကုန်လုံးပြောင်းပြူးနေနော်အရင်ကကြည်ကောင်းတော့အာဖတ်ပါတဲ့နော်အဲ့ဒါဖတ်ညာနော်ကင့်တယ်တဲ့ဝိနာပြောက်အဆုံးတော်ပြောက်အရှိမနာပြောက်အချင်းဆိုတဲ့ခါကြတယ်နင့်ကောင်ကကြည်တယ်ငါ့ကိုနင့်ချင်မနာဆိုတဲ့အချင်းတွေနော်ပြီဆိုတဲ့ကဘာဖြစ်နေလဲဟမ်စိတ်ထဲမှာပြောပြီးတော့ကျင့်နေပြီနှလုံးသားမှာအရေးပေါ်ပါလိမ့်။ဒါပေမဲ့ပြားကေနောက်ကတော့ကျင့်လို့ဆိုတဲ့အခါနှလုံးပါကလည်းစိတ်ကင်းပါလိမ့်တာ။ဟုတ်တယ်မဟုတ်လား။ဟုတ်တယ်။ဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့ကခံယူထားတဲ့ပြားကေရဲ့ဝိညာဉ်တော်ကိုကျွန်တော်တို့ရဲ့ဝိညာဉ်ထံမှာချုပ်ထားတာ။ကျွန်တော်တို့ရဲ့စိတ်ထဲမှာနေရာယူပြီးတော့လှုပ်ရှားဖို့နဲ့စိုးစားဖို့ပြန်ဖို့မပြီးဘူး။ဒီရပါကျွန်တော်တို့ချင်းမောင်းချင်းလုပ်တဲ့အခါပေါ်လို့ရတဲ့ကျွန်တော်ဆင်းရှားလိုက်ကျွန်တော်စိတ်ကင်းစားတဲ့အရာတစ်ခုကိုမိမိမျက်တဲ့အရာတစ်ခုကိုမိမိစွမ်းလက်တဲ့အရာတစ်ခုကိုမိမိမြင်ရတဲ့အခါမှာကြားရတဲ့အခါမှာထိတိခံစားရတဲ့အခါမှာဘုရားမျိုးကအိမ်ညာနေပါလေဘုရားနဲ့ချိန်နေနေပါလေကင်းမဲ့ချင်းမချင်းတို့ပြဆိုတဲ့အခါမှာကျွန်တော်တို့လည်းဘာမှတော့ဖြစ်ပြခြင်းမရှိဘူးသူ့ဒီခြင်းမခံစားရဘူးဆိုတဲ့အားကျွန်တော်တို့လည်းပါလေအမိခံထွက်ရခြင်းနေတယ်ကျွန်တော်ရဲ့စိတ်ထဲမှာအတော်ဘာမှမရှိချင်းအောင်ချင်းလေးဆိုတဲ့အရာတွေနဲ့ဘာဖြစ်လဲအဲကျွန်တော်တို့ရှင်းတမ်းပြကြတာအဲ့ဒီပုံကိုသေးသွားမှာပါအဲ့ဒီပုဂ္ဂိုလ်သေးသွားမှာပါဘုရားဆိုတဲ့ပုဂ္ဂိုလ်ဟာနေရာပေါ်ပြီးကြပြီးတော့ကျွန်တော်တို့ဘုရားကိုခံစားတာဒီကနေ့ကျွန်တော်လောကဖတ်တော်ကိုကျွန်တော်ဟောထားတဲ့အခါခရစ်တော်ရဲ့နာမနဲ့ကျွန်တော်ဖိတ်ခေါ်ခြင်းနဲ့ကျွန်တော်စိတ်ပေါ်ပါလေစိတ်ပေါ်ခြင်းကိုကျွန်တော်ပြောတယ်ဘုရားကတတ်တယ်မိမိကမိမိအသိတတ်တာမိမိဆိုတဲ့အတ္တမိမိဆိုတဲ့မာနမိမိမှာရှိတဲ့အတ္တနဲ့ဆက်တဲ့လူနဲ့ဆက်တဲ့ပုဂ္ဂိုလ်မတည်သေးရင်ကာလပတ်လို့ဖျားသခင်ရဲ့ဝိညာဉ်တော်ကိုရှာဒီကနေ့ပြန်လို့ဝိညာဉ်တော်မိမိအတ္တပြန်လာတဲ့လို့ရှာစီခြင်းနဲ့ဖျားမိမိကအပြည့်ဝစိုးစံပုဂ္ဂိုလ်မိမိအပြည့်ပေးခြင်းနဲ့ဆောရှင်မိမိအတ္တအသိတတ်အမိခံမလို့ပါကျွန်တော်တို့ဒီအရာတွေကိုကျွန်တော်တို့လက်ကျက်လို့ဆောင်ပြတဲ့အမလို့ဆောင်ပြတဲ့အမကျွန်တော်တို့ရဲ့ချင်းမွားချင်းဖြစ်နေတယ်အဆက်ဝင်မျိုးထားချင်းဖြစ်နေမှာဒီကနေ့ပြရှိတာတော့ကျွန်တော်ဆက်ပြီးတောင်းကြရအောင်ပူရောပြတပြီးတော့ရဲ့တတအသွေးမှရှိတဲ့အတ္တမမချင်းတောင်းချင်းဆိုတဲ့နော်လူနဲ့ဆံတော့မကောင်းတော့ပုဂ္ဂိုလ်အတိတ်ကပါတယ်အတိတ်ကတတိယမရှိတော့လူနဲ့တန်ရပုဂ္ဂိုလ်တည်ပြီးတဲ့အခါမှာတခင်ခွတ်တော်ဒီလိုတော့ပုဂ္ဂိုလ်ဘုရားတခင်ဒီလိုတော့ပုဂ္ဂိုလ်ဝင်ရောက်နေရာယူပြီးတော့အပြည့်အဝပြန့်နှံ့လှုပ်ရှားစိုးစားဖို့အပြင်ပေးပါလေဒီကနေ့ကျွန်တော်တို့ဆက်တက်ဆက်တာမှာဒီကုကျွန်တော်တို့မျက်စိမှတ်ပါလက်ကိုထောက်ထားပါမျက်စိမှလက်ကိုရောက်ပါသူတောင်းပါအတ္တကိုဆက်တက်ပါမိမိအတ္တမှာတော့ကျွန်တော်တို့လုံးဝဖြတ်စီပြပါတက်ပြပါအပေါ်ရမလို့ကျွန်တော်တကယ်အတ္တကိုတောင်းပါမိမိအတ္တမှာလာမိမိမိမှာရှိတဲ့လူနဲ့ဆိုင်သောပုဂ္ဂိုလ်ကိုကျွန်တော်အတိတ်တက်ပါပုဂ္ဂိုလ်ကိုတည်တယ်ကိုယ့်ရဲ့အာဏာချက်ကိုယ်ကစမှာတောင်းတဲ့အရာဒီအရာကိုကျွန်တော်တတ်ပြီပါဘုရားကကျွန်တော်တကယ်လိုချင်တယ်ဆိုရင်ဘုဟုတတ်ပြတော့အမြဲတမ်းခရိယံပေါ်လာနေတော့လောက်ညာချင်တယ်ဆိုလို့ရှိရင်ခံဆောင်နေတဲ့အပေါ်
ွေးရံပေါ်ကလွံ့မြောက်ခြင်းဖြစ်နေဆိုရင်မိမိကိုယ်ကိုတတ်ပြလိုက်ပါဘုရားရဲ့ဝိညာဉ်တော်အကြီးဝါလွမ်းချုံပြတဲ့ခါမှာဘုရားသခင်ရဲ့တတ်တာနဲ့မိမိရဲ့တတ်တာတတော်တော်ဝါနဲ့ပေါင်းဆက်ခြင်းနဲ့ဆိုရင်မိမိကိုယ်ကိုတတ်ပြလိုက်ကျွန်တော်တို့ကလည်းပဲတခင်ဖြစ်တော်ကဲ့သို့ပုတ်တူဖြစ်ရမယ်ဆိုတဲ့အခါမှာကျွန်တော်တို့ရဲ့ဘဝ
ชาเวปาเปเนี่ยเอาไว้ปูชาดีดิแต่ชั่วชาเวปาเนี่ยชวนปูชาดีดิ
the two shall have lead up to the two of the shah, she, the two of the shah, prune, open up. So, shampoo that puja, you do not see shampoo that the music is where you are not shah. Any way that is shah, we have it, but what did I get? We shah, any shah, no, no shampoo, no, any shah, we have a party. Li sha tu ba, li yang ni kita, li so ni, tapi kalau pakai semua, tak lawan sih lah, lawan tuan sih lah, aneh bukti lah, li kalau tengah ni kamera aneh bukti lah, eh li kalau tengah batu ni kamera mana mula, lawan ni, di mana show ni mana mula, lawan ni, so lo, eh kalau tengah aneh, aneh bukti lah, lawan tuan sih, di sha, koma, no, di sha ma, no. Tiada dunia sejauh ada kamera di syarikat ini, no? Ini yang mobil ini di syarikat ini lampuan sini tu juga. Apa le? Dunia di kaya sama kaya. Dunia sejauh ada kamera. Luar luar syarikat ini dah hampir tu syarikat musim lah. Sejauh ada kamera. Ini kamera terhubung dengan mobil, no? Terhubung dengan mobil. Wujud dalam hati atau apa yang berlaku di dalam. Apa yang berlaku di dalam ini? Tergugur karena ada cinta. Bercinta tergugur apa le? Wujud dalam sesuatu ada cinta. Oh, amnuju dalam pada sekarang api kopi hujan. Kuda dalam pada sekarang ini kopi hujan. Suruh jemur. Jemur apa jemur ye? Anjing mana yang berlaku di dalam? แต่คิดเรื่องต่อสิ่งนั้นตัวผู้หญิงเราไม่ต้องจีบผู้ชายดิเอ้ยผู้หญิงเราอาเป็นมาชินิกันเลยเป็นมาชิเกเลยที่เป็นมาชิเกผู้หญิงเราอะตัวเราเป็นผู้หญิงก็ไปแต่ตอนนี้ก็เช่นเดียวกันแต่ตอนที่ผมบอกว่ามาเข้าดีแต่ถ้ามึงเป็นมาชิเกผู้หญิงเราอะเนาะแต่ตัวผู้หญิงดิเอ้ยแต่ power of the แต่พอไม่อพยพนี่ก็สิ้นตัวแล้วเนี่ยนั่งชมแต่บุญเราจะรอวันนี้แต่บาปตัวเราตัวเราพอพ้นตัดติดกับพวกตะบูบีเวตติดกันสิ่งนั้นพอพ้นสิ่งนั้นก็จะรู้ดีเลยจะรู้มีกุมิเตอร์สิ่งที่มาไม่ได้ตามมาสุดท้ายที่มาพาพวกตะบูมาพาเลยไม่ได้ตามมาเนาะสุดท้ายที่มาตัดมาดูสุ่ย ไอ้เจเนไอ้ไงเดชเจเนดีเดชเจสโรเจโรเจโรนี่เดชเอามาเลยมีมีหาปอยแล้วก็เจโรนี่ดีเดชเอาไอ้เรื่องมาประมาณแบบนั้นซะอย่างนี้มีเงินเลี้ยงคนก็มีชีวิตก็ทุกข์ที่ไม่สิ้นดาบมาจากนี้วุ้นยี่เราไม่ขยันดีไอ้เรื่องมาสุดวุ้นยี่เรามาชิมเราชิมทำเนี่ยเท่าจะมันดีเลยไอ้ตะกี้เราเรื่องเราเจ็บเราชีวิตอ่ะที่เราเรื่องเราเจ็บทำมา แต่นี่เราที่มีเด็กอัตตาแบบนี้ตีว่าเด็กทำมาตีว่าเด็กทำมาพี่อายุยี่หรอกครับปกันอยู่มีมีคนละเรื่องจะไปเด็กทำมามีเด็กเล่าช้ามามีเด็กโง่เลยเล่าไปหรอกแต่พอดูตะกูเนี่ยแกพิชิตเขาเพื่อตัดติดขยับว่าอย่าทีนี้ตัวเราตัวเราสิ่งเราไม่ได้ยังสิ่งที่มาตัวเรา นกพัดโดดนี่นั่นคือจ้าจ้าถ้าจ้าเลยแต่ไม่พัดที่ตรงนี้เนี่ยจะตามมาเนาะอีเบอร์อีเบอร์เนี่ยเนาะง่ายนิดนึงเลยสุดท้ายจะตามมาสิ่งนั้นคิดว่าจะโดดทำให้เราดีเดียวแต่ทำให้ลูกค้าเสียชีวิตเมื่อเราประสบอะไรแต่ตามกูแล้วพ่อแต่เป็นเรื่องของการพัฒนาในพี่น้องพัฒนาแบบพยายามวุ่นวายไม่ใช่ พระเจ้าเลยตัวเราเลยพระเจ้าที่เนี่ยวุ่นวายอันนั้นก็เป็นหลักพระเจ้าดีพระเจ้าเลยที่เราบอกที่เราไม่ทราบเลยเราที่เราชิมว่าชิมอยู่ที่นี่ก็คุ้นชินกันเราเป็นบางคนอีเพย์อีเพย์นะครับโลกนี้โลกนี้บางคนที่สุดนะครับที่มองชิมแบบคนแบบคน Tuan-tuan, tuan-tuan, pria yang bunyi itu, itu jalan ada kami.
ကျွန်တော်မကြောက်တော့ဘူးနော်။ဘုရားရဲ့ဝိညာဉ်ကိုကြားလာတဲ့အခါမကြောက်တော့ဘူး။ကျွန်တော်ကြောက်နေတဲ့ရှင့်နေတဲ့ဆိုတော့ဘာလဲ။ဝိညာဉ်တော်ကတည်းကကျွန်တော်တို့တက်တာမှခံစားပြလို့။ဝိညာဉ်ကကျွန်တော်တို့ပေါ်မှာစီးပွားတာတည်းလို့။ကျွန်တော်ဘယ်တော့မှဘုရားကျွန်တော်ကဘာလို့စီးပွားတာပေါ့အရေးကြီးတယ်။အဲ့လိုဘာလို့စီးပွားတာပေါ့ကျွန်တော်ကောက်ကောက်ကောက်ပြောတော့ကျွန်တော်အတတ်တရားမှာပေါ့တရားတရားဘုရားရဲ့ဝိညာဉ်ကနေပေါ့အောက်ပွားချင်းစီးပွားတာဒီမှာအာရတံနဲ့ပေါ်နေမှာတော့မှန်တယ်အာရတံမှန်တယ်ကျွန်တော်ကတည်းကကျွန်တော်ကအာရတံပြောတယ်ဒါပေမဲ့ကျွန်တော်တို့ပြီအဲ့ဒီကကျွန်တော်တို့နော်ကျွန်တော်စပိုင်ပူနေရအောင်နော်စပိုင်ပူနေရအောင်အဲ့ဒါတော့တက်တာအထက်ပါဘုရားကိုပြောလို့အပြစ်ပါနေတဲ့ပြောပြချင်းဘုရားပြောတယ်ဒီကနေ့ကျွန်တော်တို့ဒီလာကိုပြောချင်တာပါဘုရားမိမိပဲစိတ်ပေါ်မတည့်ဖြစ်နေတာဒီကနေ့ကျွန်တော်တို့မိမိရဲ့နော်တန်ဖို့ဆိုလို့ပေါ့လေရင်းဆုံးတက်တော့တက်တာဆုံးသွားပြီဟုတ်ပါတယ်တောက်တော့ဆိုတာပါတယ်အင်းငါမိစေတားလေငါလုပ်ချင်တာကိုလည်းနောက်လုပ်မယ်နော်အဲငါ TV ကြည့်မယ်တရားမတော်တာနေနော် Facebook စားမယ်တရားမလေးလာကြည့်နော်ကိုရာမှာကြည့်မယ်တရားတနာကြည့်နော်ကိုလုပ်ချင်တာကိုပဲကိုလုပ်ကြည့်တယ်နော်တောက်တော့ဆိုမိစေစိတ်ကမခံရတယ်ဘသူတောင်းလာတော့ပုံမှန်တော့ကိုယ်ကဒီစစ်စစ်ပဲအဲ့စုံနေရတာပေါ့။ဘုရားတကယ်စမှာဆူတောင်းတဲ့အခါမှာလည်းပဲစိတ်ကတိတိပါတယ်။ဘုရားတိပါတယ်။ဆိုတော့စိတ်ကလေးပဲဆန္ဒပြုနေတယ်။ဆူတောင်းတဲ့ပုံစံအတူတူ။ကြားတယ်ပဲ။မိမိစိတ်ထဲမှာပြေးနေတယ်ဘုရား။နှလုံးသားထဲမှာခံစားနေရတယ်မိမိရဲ့နောက်ကနေပြီးတော့အတန်ကိုထုတ်ပြီးတဲ့အခါအတန်ကိုထုတ်တဲ့အခါမှာလည်းတော်ဘုံနဲ့ဘုရားတခင်စကလုံးတစ်လုံးချူအားရပါရအားစပ်ပြီးတော့ဘုရားတခင်ကမိမိရဲ့အရှိမရှိတဲ့ပုံပေါ်ပြင်းနေပြင်းခံစားပြီးတော့ဝိညာဉ်နဲ့ပြင်းခံစားပြီးတော့ဘုရားတခင်ကတို့တို့တွေ့နောက်ရှာတော့ဒီတော့အားရပါရဟန်ကမူရအပြည့်ဝစကလုံးပြောတတ်တဲ့မိမိကဘုံတတ်ဒီကနေ့ကျွန်တော်တို့ရှာတယ်အဲ့ဒီရောက်တော့ဆုံးတဲ့ကတ္တမကျွန်တော်ကတ္တမဘာလို့ဒီမှာစက်တာစက်တာစက်တာလုံးဝပါပြီကျွန်တော်ပေါ်ရတဲ့တော့အမြင်ခံတဲ့တော့ခိုင်းရန်ထွက်ရတော့ဖြစ်နေတယ်အမြင်ခံတဲ့ဘူးမရှိတော့ဖြစ်နေတယ်ဘုရားဘာလို့ဒီပုဂ္ဂိုလ်ကောင်းတယ်မဟုတ်ဘူးဘုရားသားကပြောရတယ်ခိုင်းရန်ဖြစ်တဲ့ဘုရားသားကတခြားစီတမန်ဆောင်ဘာကျွန်တော်ကတော့တောင်းနေတာပါခင်ဗျာ။အဆန်းဘုရားသားတော်ကြီးမှာဘုရားသားကြီးဖြစ်မှာသာမန်အဖြစ်တဲ့အရာတွေတော့ကြီးနေတယ်ဆိုတော့မကြီးနိုင်ဘူး။ဘုရားသားကြီးဖြစ်ဖို့လည်းဒီကြီး။ဆုံးကျွန်တော်တို့မိမိရဲ့နော်စိတ်ပိုင်းကအတ္တကျူအတ္တကျူစိတ်နဲ့ပေါ်တာအနုတခေါ်ဆောင်တဲ့အရာတွေကိုကျွန်တော်အကုန်လုံးဖြတ်စစ်ဖြတ်ကြည့်တဲ့အခါမှာကျွန်တော်တို့မိမိရဲ့အတ္တမိမိရဲ့နှုတ်ရှာမိမိရဲ့နှလုံးသားအကုန်လုံးကနေပြီးတော့ဘုရားတစ်ခုကိုတကုံးနဲ့ဆုံးတောင်းချင်ပါတယ်ကိုတော့အပြစ်တော့ဒီကနေ့မှစပြီးတော့ကိုတော့ဘုရားရှင်နဲ့နော်တောင်းဆိုပြစ်တာခါရဖတ်တဲ့အခါမှာကိုတော့ရှင်ကိုပထမပြုတ်တဲ့အခါမှာတပြစ်တော့ကိုတော့ဘုတော်ရဲ့လက်ကိုပြောင်းနေရဲ့ကောင်းကောင်းပေါ်တယ်ကိုရရှိကိုတပြိတော့လှောက်ရှာနဲ့အတမထုတ်တာစကလုံးတော့လုံးချင်းစီအတွက်တပြိတော့ခံစားပြီးတော့ကိုဖို့ကိုတပြိတော့စတော့ပထနာပြုတ်နေစတော့တန်တိတ်ခံချဖို့နေဒီကိတာမတော့ကျွန်တော်တို့ပါခင်ဗျအမိခံခပိညာအတ္တကနဲ့ဘုရားရဲ့တာတမီအတ္တကိုရောက်ဆုံးဖြစ်တာဒီအခါမှာပါဒီကျွန်တော်တို့ပါခင်ဗျတာမတော့ကျွန်တော်တို့အကေတင်ချင်းဆိုတဲ့အခံစားရစဒီကိစ္စကိုပြေခေါ်ပါလေ။ကျွန်တော်ပြေခေါ်ပါလေ။ခတ်တော်နာမနာမြတ်တယ်ကျွန်တော်ပြေခေါ်လေ။ဘုသူ့လိုကတည်းကရှိမှဖြစ်နေတယ်။မ
Tak tahu apa doa,
in your Bibliano, one of Hopo Jamal. The Hopo de Yamapita, who are Jama, who are Jabi, Yogi Lame, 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 จ้าพ่อเป็นคนมาเรียนตัวไม่อยากเข้มแข็งแล้วเจ้าพูดว่าเป็นตัวพ่อเปล่าย่อมจีวิตต้องพิสูจน์กันว่าดูดีแกดีหรือเปล่าใช่ไหมจ้าสรุปจริงๆแล้วคนจะได้ต่อเลยแล้วลูกก็จะถูกพิมพ์ข้อจริงๆนี่สามเจ้าเรามาข้อจริงๆตั้งแต่ปัจจุบันก็ดูไปแล้วแต่เราอยากรู้ได้ยังไงมาเพิ่ม จะต้องมีสามะต้องไปยังที่สุดท้ายต้องไปยังตัวน้องนะอาจารย์ต้องมีสุดท้ายตัวน้องก็สุดท้ายเราต้องไปยังตัวเด็กตั้งแต่ต้องสู้สุดท้ายเราต้องไปเตะชิ้นหนึ่งนะครับพยายามอุตส่าห์ทำนะอาชีพมาเป็นอะไรที่มันได้ทำอะไรแบบนี้ยังไม่เรียนที่สุดที่มันจะทำลูกไม่รู้ความเป็นปฏิปันในเรื่องสุดท้ายเราเป็นยังไงเอ๊ะที่ผมเป็นอะไรวิญญาณนี่ก็สุดท้าย จะไม่ได้ทำจะไม่ได้ทำจะผมมาที่เช็คอาสาเลยนะที่ว่าที่ว่ามาที่ว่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 าที่
ကျွန်တော်ရဲ့ဒီလုပ်ငန်းစဉ်ရှင်းသွားခြင်းတို့ကုသခြင်းတို့เนาะအဲ့ဒီအစီအစဉ်တွေမှာเนาะဒီကျွန်တော်ရဲ့ချိန်များဒီအကြာကြီးပဲပါဝင်ပြီးတော့ပူပူပြီးဆက်တာတဲ့ဒီနေရာတော့ဒီနေ့ဒီအဖက်တခြားလုပ်နေတဲ့ဆက်ထောက်ရအောင်ရှိပါတယ်ကျွန်တော်ပို့တော့ပြောပါတယ်ကဲဒါတို့ဒီများအထူးစွ
Now,
Lamatama, a tata donating, retreat, a tata donating, what's up with you? You look at what's up with you. You need to meet your sentient, you like to refresh what was up with you. A tata donating, don't you know about it? You know, I am winning a poor. You don't let Tanzania put it to a dog, those are things that you can see. Don't you? ไอ้หมาดูเนี่ยอาญาดิเนี่ยตะตะเนี่ยนะฉะนั้นจนเต็มที่ครับเนี่ยบางเรื่องจนรู้เนี่ยตะตะบางเรื่องวุ่นวายแต่แกชิมาบางเรื่องวุ่นวายแต่แกลุกช้าน่ะเนี่ยครับบางเรื่องวุ่นวายแต่แกกลั้นจนน่ะครับบางเรื่องพอพอจนตะติดทางที่ชิมวันชิมตะโกบาดูเอ๊ะดิอาญาอาติดูนี่ครับจําได้ชิมครับฉะนั้นจนรู้เนี่ยพยายามจะแกสั่นๆจะรู้ชิมแต่แกสั่นๆจะสนุกชิมนะรู้ชิมนี่ปาดูจําได้ นี่มีอะไรบ้างช่วยแค่สิบกิโลตัดไปเลยนะเปล่าเปล่าเลยนะนี่มีอะไรเสร็จแต่ละช่วงแล้วเปล่าเปล่านี่มีกิโลเจ็ดมีกิโลเจ็ดมีกิโลสองเจ็ดมีกิโลหกตัดติดทันทีมาตะกูเรียกว่าเราดูเรียกตะตาปะทิมเลยจำเลยจีดีอาร์เคดีจีตะเคียนพุทธบอกว่ามันเป็นมหาศีลสัจจะดูดีเจียมาดูเรียกตะตาเคดีจีนตัวส่วนดูเรียกตะตาเคดีจีนตัวจะมาเปรี้ยวเสียตะตาปะทิมเลย ก็เป็นเรื่องที่เราต้องมาเรียนรู้กันนะครับแต่เราไม่ใช่คนที่จะทำเพราะเราไม่มีอะไรที่ว่าไม่ต้องเรียนรู้หรอกแต่พวกเราที่มีอะไรประมาณนั้นจุดเดียวมีแต่พวกเนี่ยเชื่อตามตัวเนี่ยที่พูดว่าสามารถที่จะทำได้ใช่ไหม